တခါတော့ကလေသမားကြီးတယောက်စီမှာမြင်းတကောင်နဲ့စိတ်တကောင်ရှိပါတယ်တရက်မှာတော့မြင်းတကောင်ဟာနေမကောင်းဖြစ်လာတဲ့အတွက်လေသမားကြီးဟာတရိတ်ဆန်ဆရာဝန်ကိုခေါ်ပြီးတော့ခုပါတယ်တရိတ်ဆန်ဆရာဝန်ကဒီမြင်းကိုစစ်ကြည့်တဲ့အခါမှာမြင်းမှာ virus တစ်ခုဆွဲကပ်နေပါတယ်ဒီမြင်းကိုဆေး3ရက်ထိုးလို့မှထူထူထောင်ထောင်ဖြစ်မလာဘူးလမ်းမလျှောက်နိုင်ဘူးဆိုလို့ရှိရင်သူ့ကိုအနာပေးရပါလိမ့်မယ်လို့ပြောပါတယ်အနာပေးတယ်ဆိုတာကသူ့ကိုဆေးထိုးပြီးတော့တတ်ပစ်တာပါဒီဆရာဝန်နဲ့လယ်သမားကြီးပြောနေတာကိုစိတ်ကကြားပါတယ်ပထမတည်းဆေးထိုးပါတယ်ဆေးထိုးပြီးတော့မှပြန်သွားတဲ့အခါညရောက်တော့စိတ်ကမြင်းကိုတားကြီးဟာထားလိုက်စမ်းပါမင်း3ရက်နေလို့မှမထဘူးဆိုလို့ရှိရင်မင်းအမြဲတမ်းအိပ်ပျော်သွားတော့မှထားစမ်းပါလို့ပြောပါတယ်ဒုတိယနေ့ညရောက်တဲ့အခါမှာလဲစိတ်ကမြင်းကိုလှုပ်လိုက်စမ်းပါတကယ်ချင်းအားချက်ချင်းထားလိုက်စမ်းပါမင်းလုံနိုင်နေဆိုတာငါသိပါတယ်ဆိုပြီးတော့အားပေးပါတယ်ဒါပေမဲ့မြင်းကမထနိုင်ပါဘူးတတိယမြောက်ညရောက်တဲ့အခါမှာလဲစိတ်ဟာသူ့ရဲ့တကယ်ချင်းမြင်းကိုတကယ်ချင်းထလိုက်စမ်းပါမင်းနဲ့ငါနဲ့အတူတူလမ်းလျှောက်မယ်မင်းလုံနိုင်တယ်ဆိုတာငါသိတယ်မင်းမကြခင်ထတော့မယ်ဆိုတာကိုလည်းငါသိတယ်အကယ်၍မင်းမထနိုင်ဘူးဆိုရင်မင်းကိုမနှက်ဖြန်တက်ပြစ်တော့မှာအဲ့တော့ထလိုက်စမ်းပါဆိုပြီးတော့ပြောပါတယ်3ရက်တိတိဒီစိတ်စီကနေပြီးတော့အားပေးစကားတန်နေကြားတဲ့မြင်းဟာစပြီးတော့မတက်ရက်ချင်ပါတယ်မတက်ရက်လိုက်တဲ့အချိန်မှာလဲစိတ်ဟာဟုတ်ပြီမင်းမတက်ရက်နိုင်ပြီမင်းလမ်းလျှောက်တော့မယ်လမ်းလျှောက်ကြည့်ပါအောင်ဆိုတော့လမ်းလျှောက်ကြည့်လိုက်ပါတယ်လမ်းလျှောက်ကြည့်တဲ့အခါမှာလဲစိတ်ကထပ်ပြီးပြောပါတယ်မင်းလမ်းတောင်လျှောက်နိုင်သေးတာဘာကြောင့်မပြေးနိုင်ရမှာလဲမင်းဟိုတုန်းကမင်းဟာချန်ပီယံတယောက်ပဲလို့ပြောတဲ့အခါမှာမင်းဟာစပြီးတော့ပြေးပါတယ်နောက်နေ့မနေ့ရောက်တဲ့အခါမှာတော့မြင်းဟာကွင်းမြင်ထဲမှာပတ်ပြေးနေတာကိုလယ်သမားကြီးကမြင်သွားပါတော့တယ်လယ်သမားကြီးကအယမ်းပျော်လို့ထပြီးတော့ခုန်ပါတယ်ခုန်ပြီးတော့မှဟေးဒီနေ့တော့ငါရဲ့အောင်ပွဲအတွက်ငါရဲ့မြင်းလမ်းလျှောက်နိုင်တယ်ပြေးနိုင်တဲ့အတွက်အောင်ပွဲခံရမယ်ငါရဲ့စိတ်ကိုတတ်ပြီးတော့စိတ်သားခင်နဲ့အောင်ပွဲခံမယ်ဟဲ့လို့អော်လိုက်ပါတော့တယ်ဒါကကျွန်တော်ပေးခြင်းတဲ့ message အတွက်ကိုကျွန်တော် share ထားတဲ့ story line လေးဖြစ်ပါတယ် Dimic story ကနေ share ထားတာဖြစ်ပြီးတော့တချို့သောပုံရိပ်တွေကိုလည်း Dimic story ကနေယူထားပါတယ်ဒီအကြောင်းအရာတွေကနေပြီးတော့အခုဒီ video ကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့တွေအလုပ်ထဲမှာလည်းဒီတိုင်းပါပဲကိုဟာအကောင်းဆုံးလုပ်ခဲ့တယ်ဒါပေမဲ့ကိုယ့်ရဲ့အထက်လူကြီးကိုယ့်ရဲ့အထက်အရာရှိကမသိတဲ့အခါမှာကိုယ့်ကိုနေရာမပေးတာတွေဘာမှမလုပ်တဲ့သူတွေကိုကျတော့နေရာပေးတယ်ကိုယ့်ကိုကျတော့နေရာမပေးတာမျိုးတွေရှိနိုင်ပါတယ်တခါတလေကိုဟာအကောင်းဆုံးလုပ်ပေးလိုက်တဲ့အတွက်အလုပ်ထုတ်ခံရတာမျိုးတွေတောင်ရှိနိုင်ပါတယ်ဒီနေ့တော့အလုပ်ထဲမှာကိုယ့်ရဲ့တထေးဒါမှမဟုတ်ကိုယ့်ရဲ့လူကြီးကနေပြီးတော့ကိုယ့်ကိုအတိမတ်ပြုလာအောင်ကိုစူးစမ်းနေတယ်ဆိုတာအတိမတ်ပြုလာအောင်လုပ်ရမယ်အချက်၄ချက်ကိုကျွန်တော်ပြောသွားမှာဖြစ်ပါတယ်နံပါတ်1ချက်ကတော့ကိုဘာတွေလုပ်နေတယ်လဲဆိုတာကိုကိုယ့်ရဲ့ manager ဒါမှမဟုတ်ကိုယ့်ရဲ့ supervisor ကိုအမြဲတမ်းသတင်းပို့ပါတိတ်ကလေးလုပ်နေပါနဲ့ကိုလုပ်နေတဲ့အကြောင်းအရာတွေကိုသူတို့သိပါစေဒါမှသာလေဒီကောင်မလေးဟာဒါတွေလုပ်နေပါလားဆိုတာကိုသူသိပါလိမ့်မယ်နံပါတ်2တစ်ချက်ကတော့ result လို့ခေါ်တဲ့ရလဒ်တွေပေါ်မှာအာရုံစိုက်ပါလှုပ်ဆောင်ချက်တွေပေါ်မှာအာရုံစိုက်မနေပါနဲ့ပြောချင်တာကပြေးလွှာလှုပ်ရှားနေတယ်ဒါပေမဲ့ဘာရလတ်မှမရဘူးဆိုလို့ရှိရင်တေချာပေါက်ကိုယ့်ရဲ့အထက်လူကြီးကကိုယ့်ကိုသဘောချမှာမဟုတ်ပါဘူးနံပါတ်3ချက်ကတော့ကိုဘာတွေလုပ်နေတယ်လဲကိုရထားတဲ့ result ရလဒ်တွေကို social proof လို့ခေါ်ပါတယ်ကိုဘေးနားမှာရှိတဲ့လူတွေကကိုယ့်ကိုထောက်ခံနေအောင်လုပ်ပါပြောချင်တာကကိုဘယ်လောက်တော်တယ်ကိုဘာတွေလုပ်နိုင်လဲဆိုတာကိုကိုယ့်ရဲ့ဘေးနားကလူတွေသိနေပါစေသိပြီးတော့သူတို့ကလည်းကိုယ့်ရဲ့တက်တည်ဖြစ်ပါစေဆိုကြပါစို့လူကြီးတယောက်ကကိုအကြောင်းကိုဘေးနားမှာရှိနေတဲ့လူတွေကိုခေါ်မေးလိုက်တဲ့ခါမှာသူတို့ကတက်တည်ထွက်ပါလိမ့်မယ်ဟုတ်တယ်ဒီကောင်လေးကတော့ဒါတွေဖြစ်အောင်လုပ်နိုင်ခဲ့တယ်ဒီကောင်မလေးကတော့ဒါတွေဖြစ်အောင်လုပ်နိုင်ခဲ့တယ်ဆိုတာကိုတက်တည်ထွက်ပေးနိုင်အောင်သူတို့ဟာကိုယ့်ရဲ့တက်တည်တွေဖြစ်ပါတယ်အရေးကြီးဆုံးနဲ့နောက်ဆုံးနံပါတ်4တစ်ချက်ကတော့ဘာလုပ်ရမလဲဆိုတော့ကိုကုမ္ပဏီရဲ့ decision maker ဆုံးဖြတ်ချက်ချတဲ့သူရှိမှကိုဖော်ပြရပါလိမ့်မယ်ဒါပေမဲ့ကိုကြွားတဲ့ပုံစံမျိုးမဟုတ်ဘူးဟလာကိုအကြောင်းတွေကိုအတိမတ်ပြုခံရအောင်ဇုံဝင်ပြောနေတာမဟုတ်ဘဲနဲ့ကိုယ့်ရဲ့လှုပ်ဆောင်ချက်တွေကိုယ့်ရဲ့ရလက်တွေနဲ့ကိုယ့်ရဲ့ decision maker ရဲ့ရှေ့မှာချပြမယ်ဆိုရင်အဆင်ပြေပါလိမ့်မယ်ဒါကတော့ကိုအလုပ်ထဲမှာဘယ်လောက်စူးစမ်းနေတယ်လဲဆိုတာကိုယ့်ရဲ့အထက်လူကြီး
ကိုယ့်ရဲ့တတိတိအောင်လုပ်ရမယ့်နီလန်၄ခုဖြစ်ပါတယ်ဒီအကြောင်းအရာတွေကနေပြီးတော့ဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်တို့အကျိုးတစုံတရာရတယ်ဆိုလို့ရှိရင်တော့ထုံးစံအတိုင်းပဲ comment မှာ yes လို့ရေးပြီးပါဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ကိုညံလင်းအောင်ပါ